ม่ก้าวแล้วส่วนไม่ก้าวเลยเปล่าไม่เอาก้าวแล้วส่วนนั่นแหละ flash level ก็บลูลูมีมาเลย Samsung โน่ Apple ก็ specs แต่ตัว reset ก็ปูไปอุดีทาร์เอา alright Samsung ยัง Galaxy A55 สักคนหนึ่งเนี่ยตะเกียบแต่เนี่ยลาบ่เนาะตู้สิเนี่ยส่วนคว่ำคว้างเนี่ย Snapdragon 8 Gen 3ป่าได้ C brand phone ตะชู่ชื่อมั้ยดาหมูเนเน่ลีทัดไซมั้ยส่วน Samsung ยัง flashy อะยินเนี่ยโมเดลလို့ပြောလို့ရတယ် Galaxy S23 ကိုရမယ်ဆိုတော့ဒီဈေးနဲ့ဒီဖုန်းကเนเน่ลีကိုလိုကလန့်နိုင်တယ်လို့ပြောလို့ရတယ် review ပဲကြည့်ကြတာပေါ့ဖုန်းတွေ laptop တွေ brand new ရော second ရောတနေရာထဲမှာစုံစုံလင်လင်လိုချင်တယ်ဝင်ဆောင်မှုကောင်းရမယ်တာဝန်ယူမှုတာဝန်ခံမှုအပြည့်ရှိရမယ်ဆိုရင်စောစော mobile ရှိရယ်ရန်ကုန်မှာ2ဆိုင်ဘန်ကောက်မှာ2ဆိုင်ရှိရယ်စောစော mobile တွေ့ရှိနေမယ်ဒီဇိုင်းမင်းနဲ့ဆက်သွားမယ်ဆိုရင်တော့ hand feeling ကိုတော်တော်လေးကြိုက်တယ်လို့ပြောလို့ရတယ်။နည်းနည်းလေးရှာတာလေးကလွယ်လို့ပေါ့နော်။ကိုင်းကြီးအချိန် Samsung ရဲ့ hardcore fan နေဆိုရင် Galaxy Alpha ကိုတွားပြီးတော့တတိယလိမ့်မယ်။ Alpha နဲ့ဒီဘေးပေါင်ဒီဇိုင်းနဲ့နည်းနည်းလေး opposite တော့ဆန်တယ်။ဒါပေမဲ့ yeah Alpha ပဲပေါ့နော်။သူ့မျိုးဆက်တစ်လျှောက်လုံးမှာလည်းဒီကောင်ကပထမအဦးဆုံး aluminum frame ပါတဲ့ဖုန်းလို့ကောက်ချက်ချလို့ရတယ်။အရင်နှစ်ကဆိုရင် plastic frame နဲ့ပေါ့နော်။ look ကလည်းမသိရင် flagship phone လားပဲ။ဒါဆိုင်တော့လုံးဝရွှေရှင်နဲ့ကင်မရာ၃လုံးပြီးတော့ဒီ flashlight လေးတစ်ခုဒါပဲနောက်ကတော့လက်ရတော်တော်လေးထင်တယ်လို့ပြောလို့ရတယ် volume battery နဲ့ power battery နဲ့ကတော့ကျွန်တော်တို့ထုံးစံနိုင်မယ်မို့လို့ဘာမှအပြစ်ပြောစရာမရှိဘူး speaker ပုံစံလေးချိန်နေရသဘောကျတယ်ပေါ့နော်ဒီနှစ် flashlight design လေးဒီ back side ရဲ့အောက်ကချင်းရဲ့က18သိန်းနဲ့တန်လားလို့တော့မေးစရာရှိရယ်ကျွန်တော်ထင်တာမှမဟုတ်ဆိုရင်အရင်နှစ်ဖုန်းထက်တောင်မှပို့ပြီးတော့ back side ထုရဲခံစားရတယ်ဒါပေမဲ့Samsung ဆိုသူတို့ဘာလို့လုပ်တင်တယ်တဲ့ပေါ့အကောင့်ဘက်ကပြောရမယ်ဆိုရင်တော့ back side ညီရဲ့ symmetric ဖြစ်ဖြစ်အကုန်လုံးကတညီတညာတည်းလာတယ်ပန့်ရှိုးလေးထည့်ပေးထားတယ်ပေါ့နော်မဆိုးဘူးအဲ့လိုတော့ကာလို့ရတယ်မျက်နှာမပြောင်းမနဲ့တကယ်ချီးကျူးရမှာသူရဲ့ display quality ဘယ်နဲ့ဆိုရင် 1600 ကျော်ကျော်အဲ့ဒါ Samsung ရဲ့ Galaxy S23 FV ထက်တောင်မှပိုပြီးတော့များတဲ့ amount တစ်ခုပေါ့နော်ပြောကြရလား Galaxy Vintage Plus ဖြစ်သွားပြီ flagship level တစ်ခုကိုသူတို့ဦးတည်နေတာပေါ့နော်မနေ့ကလိုမကွယ်လဲ glass 5နဲ့ပဲကျင်းနေနေရတော့မဟုတ်တော့ဘူးပုံမှန် flagship phone တွေမှာတုံးနေကြ super amoled panel ရော 4G plus dolby vision hdr10 plus 120 hz ဒီကောင်မှာတခါတည်းထည့်ပေးထားရပေါ့နော် speaker တော့နှလုံးတော်တော်လေးကျယ်တယ်ဒါပေမဲ့ bass နဲ့ volume အရန်တင်ရင်လေ distort ဝင်တဲ့ပုံစံမျိုးတွေလေကျွန်တော်တို့နားထောင်လိုက်တဲ့အချိန်မှာခံစားရတယ် SOC Exon 1480 ohm မှာ 4 nanometer အရင်နှစ်ကလိုမျိုး 1380 ကို 5 nanometer မဟုတ်တော့ဘူးဆိုတော့ engineering ပို့ပြီးတော့ကောင်းလာမယ် performance ပို့ပြီးတော့ develop ဖြစ်လာတယ် Samsung ရဲ့ SOC တွေကမကောင်းပါဘူးကွာလို့ထင်နေတဲ့လူတစုလည်းရှိကောင်းရှိလိမ့်မှာပေါ့နော်ဒါပေမဲ့အရင်ကြီးလည်းအထင်သွားသေးလို့မရဘူးခွက်ကွန်ရဲ့ Snapdragon 778G နဲ့ရင်မောင်းတန်းလို့ရတယ် overall performance အရ CPU performance အရ1480ရမှာပို့ပြီးတော့တာသေးတယ်။ marriage phone ကိုမှမှာ Samsung ဖြစ်တယ်။ပြီးတော့သူ့ရဲ့ SOC နဲ့ပဲလာတာဆိုတော့ဒီ performance ဘိုင်းကအများကြီးပြောစရာမရှိဘူး။ normal ပဲ။မကောင်းလားဆိုရင်မကောင်းလို့ပြောလို့မရအောင်။ကောင်းလားဆိုရင်တော့လေ flagship level ကိုဘယ်လိုလုပ်မိပါလဲ။ PUBG ကို Jory Smooth HD မှာထားတာတယ်။ brightness ကို 80% တနာကြီးဝင်းကျင်လောက်ဒီ aircon ခန်းထဲမှာထိုင်ပြီးတော့ wifi နဲ့ဆော့ကြည့်ရပေါ့နော်။အဲ့ချိန်လေ performance က okay တယ်။ 10% စွန်းစွန်းတော့ battery life ပေးဆက်ရတယ်။အဲ့လေ still okay နေတော့မယ်။နည်းနည်းတော့ပူတယ်ပေါ့နော်ဘလောက်တိပူလဲဆိုရင်တခြား marriage level အပူတိုင်းပဲညာစီဥတုပူတယ်ဆိုတော့အဲကွန်ခန်းမဟုတ်ဘဲနဲ့တခြားအပြစ်မှာစော့မယ်ဆိုရင်နည်းနည်းလေးကျွန်တော်တို့ဖုန်းကိုတော့ပြန်ပြီးဂယူးဆိုင်ရမှာပေါ့နော်ဒါပေမဲ့ရေကက်တက်တာကြီးတည်းလဲသွားပြီးတော့ထည့်လို့တော့မရဘူးပေါ့ battery life ကမိနစ်ကလို့900 mAh battery capacity ပါတယ်မိနစ်ကထက်နည်းနည်းလေးပူခံတယ်လို့တတ်မှတ်မယ်ဆိုတတ်မှတ်လို့ရတယ်ဗျာ maybe တချို့ဒီ YouTube stream လုပ်တဲ့နေရာမှာပုံမှန်ထက် 1% မိနစ်ကထက်ပို့ပြီးတော့နေသွားတယ်ကင်မရာကမိနစ်က hardware ကိုပဲဒီမှာပြန်လာပြီးတော့ပေါင်တက်လိုက်တာအဲ့ဒါကိုကျွန်တော်တို့ dollar 200ဝန်းကျင်ထပ်ပြီးတော့ဒီဖုန်းမှာပေးလိုက်ရတာပေါ့နော်ဆိုတော့အရင်ကြီး improve ဖြစ်လာလားမေးစရာတော့ရှိလာပြီတကယ်တမ်း hardware ဘိုင်းကျွန်တော်တို့ပုံနေရိုက်ကြတယ်လို့ဘာမှမပြောင်းသွားဘူးဗျာဒါပေမဲ့ camera algorithm ရဲ့သူ့ရဲ့ AI ရဲ့ ਨੇ ရိုက်ပြီးပြန်ပြင်ပေးတဲ့ချိန်ပုံကလင်းလင်းလေးထွက်လာတယ်ဗျာ HDR ဘိုင်းလည်းတော်တော်လေးစိတ်ချလို့ရရလို့ပြောလို့ရတယ်အကယ်၍ကျွန်တော်တို့ specs တွေကိုပုံမြင့်မှကြိုက်တယ်ဆိုရင်တော့ဒီဖုန်းအစားကိုတခြားဖုန်းတစ်လုံးယူလိုက်တာပို့ပြီးတော့အဆင်ပြေတယ် Samsung တို့ Apple တို့က specs ထက်သူက reset ကိုပို့ပြီးတော့ဥတီထားတာ။နိုင်မိုးကတော့လုံးဝ surprise ပဲကျွန်တော်တို့မျက်လုံးနဲ့မမြင်ရတဲ့နေရာကိုတော့မှသေချာလေးလင်းလင်းလေးကြည့်ချေကောင်းကောင်းလေးနဲ့ထွက်လာတယ်ထွက်လာတဲ့ပုံစံကလည်းတချို့ဖုန်းတွေလိုမျိုးလို natural မဆန်မဲနဲ့အကုန်လုံးလင်းပလိုက်တာမဟုတ်ဘူးဗျာတိတာပေါင်နေဆိုရင်ပေါင်တဲ့နေရာကို GT ကောင်းကောင်းလေးနဲ့တတ်တတ်ရရလေးထွက်လာတာ
เซฟฟี่แต่ดูเมคอัพไปเสียปลาเลยอันเล่นเนี่ยแอกเกสมาพี่ยินเนาะมาซูบูสุดเลยเฉยนี่เลยทุกคนมาทานเลยไหมปะเนาะอันเล่นอันนั้นมาทานบีแอกเกสย้ายไล่บีชัวเนี่ยตัดเลยรอบพี่ตัวเราปะเนาะวิดีโอก็เซฟฟี่เรคแคมเราน่าคุ้มมาก 4K 30 เฟรมต่อวินาทีที่อันนี้ต้องทานบีย้ายดูยากเลยส่วนนี้เป็นแม่ลูกจะเนาะแม้นท่าได้เลเวลจะคู่เราดอมาพี่เราปะเนาะแล้วเราไปหนามาฟงอันยังมันระหว่างเรา OS ดีปลาเลยพี่เอา ENS features อากูนี่อากูโน่ชูท่าเลยทำไมแต่กินนั้นตัวเย่ flash ฟงนี่เนี่ยเชื่อไหมส่วนกับก้าอันยังจีกูห้าตัวเลยลูกเบลูยาไอ้ชาวเมจูราไม่รู้ฟงอัดเต็มเลยเวไม่ซ่ามันในการทวดเดอ flash ฟงสแกนอารมณ์ตั้งแต่ลีเวบาลูจริงจุดตรงไม่ยามาพี่เอาพี่ด่าบ่เนาะปงนี่ใช่เราจีจ้าบ่เพื่อที่จะเอาซอฟต์แวร์ไปตบโจ้ได้ดูส่วน Samsung เนี่ยวันหยุดตบไม่จ่ายแบบนี้มาไม่เข้าหูลงเงี้ยเลยงานนี้เนี่ยเฉยไม่ถูกไอ้ยังจีกูเปลี่ยนในตัววิลล์เปลี่ยนลุยอะไร Control Center ลีกาซาตัวอักเกนลีเนี่ยตัวดูจีปัญญาตัวไม่สุดเลยโอเคเลยเพื่อนดูจีแต่ไหนแบบนี้ล่ะทำไมตัวไอคอนลีเอาเนี่ยใช้ดิสพินเนอร์ไหมแล้วกูเห็นดีโฟนเว้ยไหมส่วนเนาะมีจะแอปดีกาลีเนียไหมชอบลีเนียเราที่จอร์รี่เนี่ยปุ๊บปานเนี่ยเราทว่าล่ะไหมโฟนนิวมีอยู่มาบ่เนาะจะกูดีพักกะงานเนี่ยไหมฟงรอฟงรูต้องมารออเซนดีมาบ่เนาะพี่ไอ้เนาะเทน่าจะรอจะรู้ก้าวเนี่ยเรเซลลี่รอยาบาร์เลยอาตาส่วนแคมราชิเม่ดีไซน์ชิเม่ดิสเพย์ชิเม่พี่ว่าคุณดีก้าวเนี่ยสเตอริโอสปีกาลีป่าละบ่เนาะแล้วชี A55 กูมาเวทเนี่ยดูอ่ะเราไม่ได้กับ A54 เวทอะไรตัวนี้แล้วว่ามาเวทอยู่ยาดีละแล้วเราไปตู้ได้หลายแบบไปเบลตอนนี้เราเนี่ยกูฟงอ่ะมันเล่นได้งั้นคุณมีโอกาสไหลมาส่วนเนี่ยเนี่ยปูบีรอสุราบ่เนาะจอบักก็คอนเซนซีอ่ะละซีเบ้สักคนนึง5000โอเคสอแล้วชื่ออาชีนี่ตรีเนี่ยชิมเลยส่วนเนาะดีซีอ่ะเนเน่ม่าเราป่ะเนาะ Samsung ไม่รู้สิเลยไปเสียไม่ชื่อแต่แม้ดาแล้ว Samsung ผิดเนี่ยป่ะเนาะกูมาโหลดได้อะเมาชื่อเลยส่วนเนาะก๊อกเวไล่เลยยาได้โอเคไม่ถูกหลุดแล้วหลุดจริงๆซีรีส์จ่ายจริงเลยส่วนเนาะตรุบักก็นี่แคชแบ็คโปรโมชั่นนี่ไปละบาเลยแต่เจนเนี่ยละมาสอมาแต่เจนบลาบลาบลาเนี่ยโปรโมชั่นแทบပြီးတော့ไปมาป่ะเนาะไอ้จ่ามาแบบเวลาปูပြီးတော့กาวเลยจนจนผิดไปอารมณ์โฮสต์